အခုနောက်ဆုံးရသတင်းတပုတ်ကိုတင်ပြပေးစင်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ် NDI ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့ဒီနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအထွန်းမှာတော့လွှတ်တော်အကြီးအကဲတွေကိုအဆိုပြုရွေးချယ်ရမှာမြို့သားရင်ကြားစီရဲ့အသွင်ဆောင်မှုစဉ်စားဆုံးဖြတ်ခဲ့တာဖြစ်တဲ့အကြောင်းနဲ့တက်မတော်သားကိုယ်စားလှယ်တွေရဲ့ပူးပေါင်းပါဝင်မှုအပေါ်မှာလည်းကျေးဇူးတင်တဲ့အကြောင်းပြောကြားသွားပါတယ်အဆိုပြုတော့ရွေးတဲ့နေရာမှာပြည်သူထဲမှာရောမြို့သားမှာရောပေါ့နော်ဘယ်သူမှလည်းတော့မကန့်ကွက်ဘူးဘယ်သူမှလည်းပြိုင်ပွဲမတင်တော့အဲ့ဒီအများကြီးကျေးဇူးတင်တယ်တခြားပါတီတွေတမတော်ကကိုယ်စားလှယ်တွေလည်းကျေးဇူးတင်တယ်တခြားပါတီတွေကကိုယ်စားလှယ်တွေလည်းကျေးဇူးတင်တယ်ကဲကဲရှိပါအခုလိုပူပေါင်းခဲ့တာဟာလွတ်တော်တဲ့အခင်းအကျင်းအတွက်ကောင်းတဲ့နမိတ်ဖြစ်တယ်လို့ဒေါက်ဆန်းစုကြည်ကပြောပါရယ်လွတ်တော်နေရရဲ့အကြီးအကဲတွေအတွက်ရွေးချယ်တဲ့နေရာမှာ NDI အနေနဲ့ဘလို့စဉ်းစားဆုံးဖြတ်ခဲ့တယ်ဆိုတာကိုမြို့သားလွတ်တော်စီဝေးတွေအပြီးနေပြည်တော်မှာသတင်းတောက်တွေနဲ့တွေ့ဆုံချိန်မှာဒေါက်ဆန်းစုကြည်ကပြောဆိုသွားတာပါအခုလွတ်တော်ကိုမြို့သားရင်ကြားစီအသွင်ဆောင်တဲ့လွတ်တော်ဖြစ်လာဖို့မျှော်လင့်တဲ့အတွက်ဒီလူနည်းစုတိုင်းသားတွေကိုဦးစားပေးရွေးချယ်ခဲ့တယ်လို့လည်းဒေါက်ဆန်းစုကြည်ကပြောပါရယ်ရှင်